ในนั้นชิจิเนเน่เดี๋ยวในงานกูตัวยาวเคยสิเคเร่กลิ้งเอ๋สนาอูเรก้าชาวอูฮาอาอมิมเน่เนี่ยมาในงานกูเจอเนี่ยยาวสิลาบาบีอูซีดูเซียตระเห็นไปปูทับอะไรเช่นวิ่งไปนั่งลงยกขันซานี่อะไรกลิ้งเอ๋สนาอูเรก้าพระมาจงตุนี่เนี่ยชาวอูฮาเดี๋ยวในงานมาอาอมิมเคยสิในงานบีมีล่าสักคนยันนี่งานสุดท้ายก้ายามาในงานกูเปลี่ยนเลยยาวสิลาเกจ้าบาบีคู่เลดรอมารอยังเอ็งกลิ้งเซียงจีเอလုံးစိတ်ကူတဆောင်မှာတယောက်နေရပေမဲ့ကလေးငယ်တွေရဲ့ကျမကြီးချင်းတွေဟာကောင်းမွန်တာကြောင့်မကြင်ငယ်ပိုင်းမှာစိတ်ယဝနေစင်းဝင်ရတော့မယ်လို့ရန်ကုန်ကလေးစိတ်ယုံအုပ်ကြီးက DVV ကိုပြောပါတယ်။ဟောကျမ်းမင်းကတော့ကျမထင်ပါတယ်အကုန်လုံးကလေးတွေချင်းတွေရာလဲကောင်းမွန်ပါတယ်။ကောင်းမွန်ပါတဲ့အတွက်ရဲ့နေငယ်တွေမှာလည်းပြန်နေပြီးစင်းမှာဖြစ်ပါတယ်။အခုတရုတ်နိုင်ငံမှာတာယာခွေးစိတ်ကူတနေခဲ့တဲ့ကလေးငယ်တွေဟာတနိုင်ငံချစ်ကြည်ရေးရာတရုတ်မျိုးသားကုသိုလ်ဖြစ်ဖွဲ့ချုပ်ရဲ့အစီအစဉ်နဲ့တရားကုသမှုခံယူခဲ့တာဖြစ်ပါတယ်အခုတရားကုသခဲ့တဲ့ကလေးငယ်တွေကတော့အသက်နှစ်နှစ်ကနေ၁၂နှစ်အတွင်းဖြစ်ပြီးနှလုံးအောက်ခံနှာခမ်းအတွင်းမှာအပေါက်ပါတဲ့ကလေးငယ်တွေဖြစ်တယ်လို့ကလေးငယ်တွေကိုစောင့်ကြည့်ကြည့်ရှုပေးနေတဲ့ကလေးနှလုံးစိတ်ကုသဆောင်ကအထူးကုဆရာဝန်ကပြောပါတယ်ဖြစ်တဲ့ခွဲဖြစ်သွားတဲ့အုပ်စုကတော့ဒီနှလုံးအခမ်းအောက်ခံနှာခမ်းကြားထဲမှာအပေါက်ပါနေတဲ့ကလေးလေးတွေပေါ့အဲ့ဒါတွေကိုတော့ပို့ပြီးတော့မှရေတွက်များများခွဲစိတ်နိုင်အောင်တွေ့ရတယ်ပေါ့နော်။နောက်တွေ့ရောက်ထူးထူးခြားခြားလေးပါသွားတာကတော့ကျမတို့ AP window လို့လည်းခေါ်တဲ့သွေးလွှတ်ကြောမကြီးနှစ်ကြောအဲ့ဒီကြားထဲမှာအပေါက်ပါနေတဲ့ကလေးတူလေးပါဝင်ပါတယ်။အခုခွဲစိတ်မှုအောင်မြင်ခဲ့တဲ့မွေးရပါနှလုံးယောဂါဟာစောစောတည်ရင်ကုသလို့ရနိုင်တာကြောင့်နှလုံးယောဂါခံစားနေရတဲ့ကလေးငယ်တွေရဲ့မိခင်တွေအနေနဲ့လာရောက်ကုသကြဖို့ကိုလည်းရန်ကုန်ကလေးစိတ်အုံကြီးကတိုက်တွန်းလိုက်ပါတယ်။အခုတော့အခုတခဲ့တဲ့ကလေးငယ်တွေက၆ဦးကတော့တရုတ်နိုင်ငံမှာပဲတက်ရှိနေသေးပြီးအဲ့ဒီက၄ဦးကတော့ခွဲစိတ်မှုအောင်မြင်ပြီးဖြစ်တာကြောင့်အကြခင်မှာလိုက်ပါသွားခဲ့ကြတဲ့မိဘတွေနဲ့အတူပြန်လည်ရောက်ရှိလာတော့မှာဖြစ်ပါတယ်ကျွန်တော်စီသူစရပါ